ဥက္ကဋ္ဌဟောင်းမလီစွစောမရဲ့နာယီအခမ်းအနားကိုမြစ်ကြီးနားမြို့စီတာဘူရက်ကွက်နှစ်ချင်းခရိယံကျောင်းမှာဒီကနေ့ပြုလုပ်ခဲ့ပါတယ်။ KIO ဥက္ကဋ္ဌဟောင်းဘူချုပ်မလီစွစောမဟာရန်ကုန်မြို့အာရှတော်ဝင်စေယုံမှာအောက်တိုဘာလ29ရက်နေ့နံနက်ပိုင်းမှာကွယ်လွန်ခဲ့ပြီးရုပ်အလောင်းကိုမြစ်ကြီးနားသို့တည်ဆောင်ကမြစ်ကြီးနားကျောပွင့်တုတ်တံမှာနိုဝင်ဘာလ1ရက်နေ့ကတကြိုခဲ့ခြင်းဖြစ်ပါတယ်။မလီစွတ်စောမိုင်းဟာကွေလွန်ချိန်မှာအသက်82နှစ်ရှိပြီဖြစ်ပြီးယင်းကိုမြစ်ကြီးနားမြို့စီတာဘူရက်ကွက်မှာဖခင်ဒူဝါမလီစွတ်စောခွန်းနဲ့မိခင်လက်ဖိုင်တောင်ရန်တို့မှာ1936ဖေဖော်ဝါရီ28ရက်နေ့မှာဖွားမြင်ခဲ့ခြင်းဖြစ်ပါတယ်နာယီအခမ်းအနားမှာဖြန့်ဝေတဲ့အထုပ်ပတိစာအုပ်အရာမွေးချင်း9ယောက်ရှိပြီးရန်ကုန်တက္ကသိုလ်က1960ပြည်နှစ်မှာတမိုင်းဒသနီကနိုင်ငံရေးသိပ္ပံဘာသာရပ်များဖြင့်ဝိစာပွဲရရှိခဲ့တာဖြစ်ပါတယ်။အိမ်နောက်နှစ်ဆက်ရှိခဲ့ပြီးပထမဇနီးနဲ့သားတဦးသမီးတဦးထွန်းကားခဲ့ပြီးဒုတိယဇနီးနဲ့သားသုံးဦးထွန်းကားခဲ့တာဖြစ်ပါတယ်။မလီစွတ်စောမိုင်းဟာ KIO နဲ့ KIA အဖွဲ့ကိုတီထောင်ရမှာခေါင်းဆောင်တဦးအဖြစ်ပါဝင်ခဲ့ပြီး1994ခုနှစ်တက်မတော်အစိုးရနဲ့ KIO KIA ကချင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တို့နဲ့ငြိမ်းချမ်းရေးလှုပ်ဆောင်ရမှာဥဆောင်ပါဝင်ခဲ့ပြီး2004ခုနှစ်နောက်ပိုင်းမှာကျန်းမာရေးအခြေအနေကြောင့် KIO KIA အဖွဲ့အစည်းမှာအနားယူခဲ့တာဖြစ်ပါတယ်